ลามาญีมาอะโลโหจัญญาเลยย้ายได้ပြီးတော့ဟာจัญญาสาแท้อะโลคอลแลบเลยบ่เนาะอู้โหไทม์แฟกก็ไอ้เนี่ยแหละอายไว้อะโลမျိုးโหคอลแลบเรชั่นนี่ลุเพิดได้ပြီးတော့ဟုတ်ပါမှာไทม์ฟามิลี้นี่อะโลမျိုးตั้วဖို့လဲแชร์บ่เนาะဒါတော့ဒီညီမလောလောဆယ်ဒီနှစ်ကုန်ပိုင်းလေးမှာလုဖြစ်နေရတယ်ပေါ့เนาะပြီးတော့จองလဲတစ်ဖက်တက်နေပါတယ်ဟာနောက်နှစ်ထဲမှာတော့ညီမအလိုရုပ်ရှင်နေပြန်ရေးဖြစ်မယ်ဟုတ
နဲ့စိတ်ကအဲ့လိုမျိုးစိတ်ပြေလက်ပြောက်ဆိုတော့အဲ့လိုမျိုးအာယုံတွေနောက်လာလို့ဆိုတော့ဟိုဆွေးနွေးဆိုင်သွားလိုက်တာဘာရောက်ဆိုပြမှန်မှန်လည်းမသိဘူးပြီးတော့မှအာဟိုဆိုင်ရောက်တော့မှပဲအဲ့လိုစဉ်းစားရတယ်ညီမအောက်ခံအရာက black မဟုတ်ဘူးပေါ့နော်နည်းနည်းground ဖက်သွားတယ်ဆိုတော့အပေါ်ကနေပြီးတော့ဒီရွှေရောင်လေးနဲ့မရောင်လေးနဲ့ highlight ဖောက်ရင်လှမှာပဲဆိုတော့အဝိုင်းပြီးတော့အကျံပေးရတယ်ညီမလည်းလောက်လိုက်တာအစားတော့ဒီသပင်ရှေးကြီးကိုဒီလို crazy color ဆိုးဖို့ဆိုတာလေလုံးဝတစ်ခါမစိတ်ကူးဘူးပေါ့နော်လိုက်မယ်လို့လည်းမထင်ဘူးဒါပေမဲ့အဲ့လိုမျိုးသိမစဉ်းစားဘဲနဲ့လှုပ်ဖြစ်သွားတာဟုတ်ပြည်သက်တရားတော့မျိုးမျိုးပေါ့နော်ချွတ်ရလဲလာရဲလူငယ်ဆန်တယ်လိုက်တယ်ချွတ်ကြရလဲဆိုရင်ဒီပျက်စီးမယ်ပေါ့ဘာလို့လုတ်လိုက်တာလဲပေါ့အဲ့လိုမျိုးအနက်လေးတိုင်းမထားကြိုက်တယ်ပေါ့အဲ့လိုပြောကြရတဲ့လူတွေလည်းရှိရဲ့အများကြီးပါပဲဘာဖြစ်ဖြစ်ညီမတို့လို့စင်တာထားပြောပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်ညီမလည်းဆိုပင်ကယူဆိုင်ပါမယ်လို့ဟုတ်ဟာပေါ့ညီမအခုလာကန်းလန်းတဲ့ဆက်တရားတော့အစုံမဲအစုံမဲဆိုတော့မှတော်တော်အစုံတာညီမတို့20ကျော်ပုံစံတွေလည်းပါတယ်အိမ်ထောင်ရေးဆက်တွေလည်းပါတယ်အဲ့လိုတရက်ကားရောအောင်ဆုံးရပဲဒါဆိုညီမနဲ့လည်းအဲ့လိုလည်း live ဖတ်မှုလည်းရှိမှာပြည်သက်လည်းကြီးရတာကြိုက်မဲ့ကားမျိုးပေါ့နော်အဲ့လိုဟာမျိုးဆိုရင်ညီမရိုက်ဖြစ်မှာပါအခုအဲညီမဆရာတွေနဲ့လည်းအဲ့လိုဆက်လေးပြောထားရတယ်လည်းရှိရဲဆိုတာလေညီမနောက်နှစ်လောက်ထဲဆိုရင်တော့ဆက်လည်းရိုက်ဖြစ်မယ်ထင်တယ်ဟုတ်နောက်ပြီးအဲ့လိုကလေးလိုပဲမြင်မြင်အာလူကြီးလိုပဲမြင်မြင်အဲ့လိုဆယ်ကျော်တက်လိုပဲမြင်မြင်ဘလိုပဲမြင်မြင်ပေါ့နော်အာသမီးအဲ့လိုမျိုးဟို character တခုခုအဲ့လိုလက်ခံလိုက်ပြီးဆိုတော့သမီးတက်နိုင်ဆုံးတာဝန်ချေအောင်လို့တာဝန်ချေထပ်ပိုကောင်းနိုင်အောင်လို့ကြိုးစားမယ်ပေါ့နော်ဆရာရဲ့သင်ပြမှုတွေရောဘာရောတေချာနားထောင်ပြီးတော့အဲကြိုးစားပြီးတော့လုပ်ပါမယ်လို့ဟိုညီမနဲ့တိတ်မအပ်ဆက်တဲ့မလိုက်ဖက်တဲ့ဆက်ကြီးတွေရောအတင်းလို့ယူပြီးတော့မရဘူးဘာလို့ဆိုညီမကိုယ်တိုင်တော့လည်းအဆင်မပြေဘူးတို့ကြည့်ရပြိတ္တလည်းအဆင်ပြေပါမှာမဟုတ်လေအဲ့တော့ညီမအရွယ်နဲ့ live ဖတ်မဲ့ character နဲ့ live ဖတ်မဲ့ဟာမျိုးလေးဆိုရင်တော့တတ်နိုင်ဆုံးကြိုးစားပြီးတော့လုပ်ပါမယ်လို့ပြိတ္တတွေကညီမတို့ကလေးလိုပဲဖြစ်နေကြညီမလည်းနားလဲဆိုတော့အခု Korea ကလေးတုံးဆောင်တွေလည်းကြီးလာတယ်တော့ညီမတို့လည်းသူ့ကိုဘလို့မှလူကြီးလို့မမြင်ဘူးကိုယ်တိုင်လည်းကလည်းအဲ့လိုကလေးလိုပဲမြင်တဲ့ခါကျတော့လေပြိတ္တတွေကိုချင်းစာညာညီမဘလို့ပဲမြင်မြင်ပါလို့ညီမတို့အဲ့လိုချစ်ပြီးတော့အားပေးနေကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်ညီမကတော့အဲ့လိုကိုပုံစံလေးအတိုင်းပဲလက်ခံအောင်လို့ချင်တယ်ညီမအဲ့လိုပြိဿတွေလက်ခံအောင်လို့ဆိုပြီးတော့အတင်းမပြောင်းလဲချင်ဘောเนาะအာညီမအပြောင်းလဲလို့ရတယ်တိတ်မကြိုက်တယ်မှာလည်းပါတယ်ဘောเนาะကိုပုံစံလေးဆိုကိုပုံစံကိုတိုက်ဆိုကိုတိုက်လေးအတိုင်းမှာပဲအဲ့လိုနေရတယ်ကြိုက်တယ်လူမျိုးဘောเนาะဆိုတော့အဲကာရက်တာအတွက်လိုရရင်တော့ညီမအကုန်ပြောင်းမယ်အကုန်ကိုယ်စွမ်းညံစွမ်းရှိများစ조사ပြီးတော့အဲ့ဟာကိုနီးစက်နီးစက်အောင်လို့ညီမ조사မယ်ဒါပေမဲ့ဟိုအပြင်မှာရွံ့ရွံ့နေနေတဲ့အချိန်မှာတော့အများကြီးပြောင်းလဲဖို့မရှိဘူးဟုတ်ဟုတ်အဲ့တော့ဒီရွယ်မှာတော့အဲ့လိုအရင်တော့မကြုံဘူးတာမျိုးလေးမခံစားဘူးတာလေးခံစားရတာလေးအဲ့လိုမျိုးတော့ရှိလာတာပေါ့နော်ဒါပေမဲ့ဟိုပြိသက်ကိုဟိုပြောပြလောက်ရတဲ့အနေအထားတခုတော့ညီမမှာမရှိသေးပါဘူးဟုတ်ညီမကတော့အဲ့လိုဟိုယောက်ျားလေးဆန်ဆန်လေးနဲ့အဲ့လိုမိန်းကလေးတွေကိုကျဉ်ကျဉ်နာနာပုံစံမျိုးလေးဆိုရင်အရင်သဘောကျဥပမာဆောင်းချင်ကြီးလိုပုံစံမျိုးပေါ့နော်သူ့ပုံစံအရင် manly တော့မဖြစ်နေဘူးဒါပေမဲ့သူ့ရဲ့manners လေးနောက်ပြီးတော့ character လေးရံ character manly ဖြစ်တာကိုကြိုက်တယ်လူပုံစံအဲ့လိုအရင်ယောက်ျားဆန်တာမျိုးထက်လေသူ့ရဲ့ character လေးအဲ့လိုပြောပုံစုပုံလေးမိန်းကလေးနဲ့ဆက်ဆန်တဲ့အခါမှာအဲ့လိုယောက်ျားဆန်တာလေးအဲ့လိုကျဉ်ကျဉ်နာနာနွေးနွေးထွေးထွေးဆက်ဆန်တတ်တာလေးအဲ့လိုပုံစံမျိုးလေးသဘောကျတယ်အပါပါညီမတူရသမီးဖက်ပေါအောင်ဆိုးတဲ့ပဝင်းကျန်လူရဲ့အကောင်လုံးကိုယ်ချစ်တာပဲလိုချင်တာပေါ့နော်အိသားဆိုရမှာဆိုလည်းချစ်ခံချင်တယ်တငယ်ချင်းတွေဆိုလည်းချစ်ခံချင်တယ်ကိုကလည်းပြန်ပြီးတော့အများကြီးချစ်ပေးတတ်တယ်အဲချစ်ပေးချင်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလေးကြိုက်တယ်ဟုတ်ကဲ့အပေါ်ညီမအခုဟိုဆယ်ရန်ပြီးခဲ့ရဆိုလို့ရှိရင်အမှုပညာတွေကိုညီမဖြည်းဖြည်းလေးနဲ့ပဲမမှန်လေးလုပ်နေတာပေါ့နော်အဲ့ဒါကမှအဲ့လိုစိတ်ရှည်ရှည်လေးနဲ့ဆက်ပြီးတော့စောင့်ကြည့်နေတော့ကျေးဇူးများကြီးတင်ပါတယ်လို့ဟာနောက်နှစ်လောက်ကြာရင်တော့ညီမကအဲ့လိုဟိုပြည့်သက်တွေမြင်ကျင်နေတဲ့ပုံစံမျိုးမြင်ရတော့မယ်ထင်ပါတယ်လို့ဟုတ်